အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့စောကမြန်မာဖော်ဖော်ချန်နယ်လေးရာနေပြန်လည်ကြိုဆိုလိုက်ရပါတယ်ခင်ဗျာကျွန်တော်တို့ဒီကနေ့မှာတော့အာဆင်နယ်ကစားသမားတအုမှမရွေးခဲ့တဲ့ကိစ္စကိုဖြည့်ရှင်းလိုက်တဲ့ဘရာဇီးနီးပြဆိုတဲ့သတင်းလေးကိုတင်ဆက်ပေးသွားကြပါမယ်ခင်ဗျာအာဆင်နယ်ဂျပန်တောင်းဖြစ်တဲ့ကာဘီယာဂျီဇူးကာဘီယာမာတင်နယ်လီနဲ့ကာဘီယာမာဂါလိုင်းစုအားလုံးဟ
တဲ့ဘရာဇီးတင်းလူစင်းထဲမှာပါဝင်ခဲ့ကြပေမဲ့လည်းမာကာလိုင်ကတော့ပေါင်တန်ရာကြောင့်နှစ်ပွဲစလုံးကိုလွဲကျော်ခဲ့ပြီးလက်ရှိအချိန်ထိစီနီယာကစားသမားဘဝပွဲထွက်ပေါင်ကစားခွင့်မရရှိသေးတာဖြစ်ပါတယ်။ဂျေဇူးနဲ့မာတီနယ်လီတို့နှုတ်စလုံးဟာပရီးမီးယားလိဂ်ယာတီတစ်ကိုအကောင်းဆုံးစတင်နိုင်ခဲ့ကြပြီးယာတီအပွင့်6ပွဲမှ5ပွဲအထိနိုင်ရခဲ့တဲ့အာတီတာရဲ့အသင်းတွေအဓိကအခန်းကဏ္ဍကလည်းပါဝင်ကစားပေးခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့လည်းအာဇနယ်ခြေဝင်း၃စလုံးအားယခုလာမယ့်နိုင်ငံတကာအားလက်ရက်တွင်ကစားသွားမယ်ဂါနာတူနီးရှားတို့နဲ့ပွဲစဉ်တွေမှာဘရာဇီးတင်းလူစင်းမှာပါဝင်ခဲ့ခြင်းမရှိတာဖြစ်ပါတယ်။ဂါဘရီယယ်ဂျေဇုကိုလူစင်းထဲကိုဘာတောင်ခေါ်ယူခဲ့ခြင်းမရှိတာလဲလို့မေးမြန်းခဲ့ရမှာဘရာဇီးလက်ရွေးစင်အတင်းနီးပြတီတီကဒီဆုံးပြတ်ချာတခြားကစားသမားတွေကိုအနီးကပ်တေးချာကြီးစုနိုင်စေဖို့အတွက်ဖြစ်တယ်လို့ပြောကြားခဲ့တာဖြစ်ပါတယ်။နီးပြတီတီကဂါဘရီယယ်ဂျေဇုကအတိအကျပြောရရင်အရန်ကောင်းတဲ့အချိန်တွေရရှိနေပြီးအငင်းကုန်စရာဖြစ်နေပါတယ်လုံးဝကိုဟုတ်ပါတယ်ဒီလက်ရွေးစင်လူစင်းခေါ်စင်မှုတွေကကြားကစားသမားတွေအတွက်ခွင့်ရပေးတဲ့အနေနဲ့ပါအခြားလူတွေလည်းဒီလိုခြေနေမျိုးရှိကြပါတယ်လိုက်စစ်ကစားသမားအရေးအတွက်နဲ့ပတ်သက်ပါတယ်ဘလုံးကဖန်တီးမှုနဲ့ကိုသွင်းယူမှုပြီးတော့ခန်းစစ်ပိုင်းကျစ်လစ်မှုပါခင်ဗျားဒီလိုလက္ခဏာတွေမရှိဘူးဆိုရင်ရှုံးနေပါလိမ့်မယ်အစ်မဟန်ချက်ညီအောင်လောက်ရတာကအရန်ကိုခက်ခဲပါတယ်လို့ပြောဆိုသွားခဲ့တာပါအဲ့ဒီဟန်ချက်ကိုရှာဖွေနေပါတယ်ဒီလိုတိုက်စစ်ကစားသမားအများပြားရှိတာကအဆုံးဖြတ်တစ်ခုဖြစ်လာမှာမဟုတ်ပါဘူးအာဇာရမားတွေရဲ့နေရာဆောင်ကစားနိုင်စံကတာရေးပါတယ်အစိမ့်ပိုင်းပါလို့ပြောကြားခဲ့တာဖြစ်ပါတယ်။ယခုရာဒီကိုပါလီပါရီတို့ဖလားပြိုင်ပွဲမှာတွင်ကို12ကိုနဲ့ထိတ်တန်း6ရင်းဖြစ်ခဲ့တဲ့ဖလာမင်ဂိုတိုက်စစ်မှုပက်ထရိုဟာဘရာဇီးလက်ရွေးစင်လူစင်ထဲမှာပါဝင်ခဲ့ပြီးဂျူဝင်နဲ့ဂျဲဝင်ဘရီမာရိုမာဂျဲဝင်ရောဂျာအီဗာညက်စ်ကလည်းပရမဆုံးအချိန်လက်ရွေးစင်လူစင်ထဲပါဝင်လာခဲ့ပါတယ်။ဘရာဇီးဝါရီနောက်ခံကစားသမားဒန်နီအေဗန်နဲ့အက်စတန်လီလာဂျဲဝင်ကော်တညိုတို့လည်းပါဝင်ခဲ့ခြင်းမရှိပဲဘရာဇီးအသင်းဟာဘာဘလာပြိုင်ပွဲအုပ်စုကြီးမှာဆာဗီယာဆွစ်ဇာလန်ကင်မရွန်တို့နဲ့အတူကြာရောက်နေတာပဲဖြစ်ပါတယ်တရှိူနားဆင်ခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတူတင်ရှိပါတယ်ခင်ဗျာနောက်ရက်တွင်မှလည်းဒရင်တူများစွာကိုတင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို like and subscribe လေးလုပ်ပေးသွားဖို့အားလုံးအပ်ပါတယ်ခင်ဗျာအားလုံးကျမ်းမာချမ်းသာကြပါစေခင်ဗျာ